ကျမ်းကျင်တဲ့ bucket list တွေတက်လာပြီပါလားဆိုရင်လူကျင်တော့ကျွန်တော်တယောက်တည်းလူပေးပါဦးမကျမ်းကျင်မနေ့ကကျမ်းတဲ့ဖွဲ့ကိုရဲစော်ဟုတ်ကဲ့ခင်ဗျာကိုရှိုင်းရဲ့ကိုသားနည်းနည်းလေးကျမ်းပေးလိုက်မယ်မင်းရောင်းလိုက်မင်းရောင်းလိုက်မင်းရောင်းလိုက်ဘယ်ဟောအားလုံးလာကိုပစက်တွေတော့ကိုရှက်တယ်ဟိုကောင်လေးမရှက်နိုင်ဘူးနော်เนี่ยสุดแล้วว่าทะชิ้นสาหยั่วลีนี่หวีท้าวอยู่แล้วหล่วยๆลีเป็นเนาะไล่สู่รู้จักว่าต้องจับปูจับบ่จนเราที่ญีเล9อย่างกูตีจ๋ามาเลยครับจนเราญมาနိုင်ငံมาဆိုလို့ရှိရင်နေ့တိုင်းနေ့တိုင်းအဖြစ်မဲ့တဲ့ပညာတတ်လေးတွေလူငယ်လေးတွေကျွန်တော်တို့နေ့တိုင်းအသက်ခံရပါတယ်အဲ့ဒါလေးမှာကျွန်တော်တို့ကျွန်တော်ရဲ့အထွေးပေါ်လာတယ်ကျွန်တော်နှစ်ရက်သုံးရက်လောက်အိမ်လို့မဖြစ်ဘူးပြောတော့အဲ့ရီမစ်လေးတစ်ခုကျွန်တော်လုပ်ထားတယ်ကျွန်တော်ကိုယ်တိုင်တချို့နေရာလေးတွေပြင်တီးထားတယ်အဲ့ဒါကိုစိုးဖို့လေကိုယ်ရရန်ချမ်းကိုကျွန်တော်အကြောင်းကြားလိုက်တယ်ကျွန်တော်ခဏတာကျွန်တော်ကိုယ်စီရတော့ဖြစ်ခွင့်ကျွန်တော်ကိုပေးပါတော့ကျွန်တော်အစ်စ်ရဲ့အဆက်တင်ခြင်းလေးကဟုတ်ကဲ့ဟုတ်ကဲ့အဆေအဆေအဲ့ဒီမှာသူ့ရဲ့မိန်ကလေးလည်းပါတယ်ဒီတစ်ချက်ကကျွန်တော်သူ့ရဲ့အကောင်းဆုံးတစ်ချက်ကိုရွေးလာတာเนาะဘလို့အရေးချင်းရှိတဲ့ rapper တယောက်ကထုတ်ကြံခံရတယ်ဆိုတာလေးပေါ့เนาะသူမတရားထုတ်ထားတယ်ဆိုတာ
ကျမတို့လူတွေအတွက်စိတ်ထိတ်ခိုက်နာကျင်ရတဲ့နေ့တစ်နေ့ပါပဲ။ဖြိုးစေရတော့တယ်။တခြားမြန်မာဒီမိုကရေစီရေလှောက်ရှားတဲ့တုံးရောင်းမှာမြန်မာနိုင်ငံအတွက်တိုက်ပွဲဝင်ခဲ့လို့ဒေတာပေးခံရတော့ဘူး။ဘုဆိုရင်လည်းအားလုံးကိုယ်တော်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